Minglabashin, Local News Channel Gani Alongo Piane Chusulai Pare, Kutin Sapito Madrin Chang Yarigaro, Loi Commune, Nualu Sitas Kango, Taikai Tain by Moon, Lena Kaya, Miao Mia, Taisia, she's right down and I do not so young Drini Gutin Sapito Mapia Pare, Gini Giapine, Loi Commune, Nualu Sakansi, Tesakango, Taikai Kaya, Jampa Sakansi, Tatamia, Sakanson Quatra Pidavi, Lena Kaya, Miao Pia, Taisia, she get out. ပေါ်မြူတာကာကွယ်တပ်ဖွဲ့ K, KNDF, KNPLF, DMO local PDF, LIGO PDF, Mubia Piao Jada, URF name, Shandong Duane, the Yen Miao Pieto, Matta Town Tong Daye, a Matta Town Ada Ye, Shandong SS PDF, a Matta Town Shi Daye, SSRY name, a Matta Town Go Daye, I'm PDF to Pubanga Taika Jim Chiang the Shiadi. Yen Sakan Dain Tai Boy Dwayne, Jampa Sakan Sitama, Lena Ji Miao, Lee Miao Pian Pika Taka Mumia Jow, Sakan Sita Sakan Ishi. ပြည်သူလူထုနေအိမ်ချိုးထိခိုက်ပျက်စီးခဲ့ပြီးဒေါ်လာရင်းရဲဘော်ချိုးလည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်ဒေါ်လာရင်းရာစုများနေဖြင့်စက်ကောင်စီတပ်စခန်းများတည်ရှိရာနေရာများကိုအရှိန်ဟုန်မြင့်၍ဆက်လက်တိုက်ခိုက်သွားမည်ဖြစ်ပြီးပြည်သူများနေဖြင့်ထုတ်ပြန်ထားသောထုတ်ပြန်ချက်များကိုအစဉ်တစိုက်သတိပြုကြရန်နှင့်ပူးပေါင်းပါဝင်ပေးကြပါယံပအိုးမျိုးသားကာကွယ်တပ်ဖွဲ့ PNDF တပ်ဖွဲ့ကထုတ်ပြန်ထားသည်ဆလဘီပေါင်းတော်မျိုးနိုင်တပ်ဆွဲထားသောစစ်တပ်ကို ရခိုင်ပြည်နယ်ပေါတော်မြို့တွင်တပ်ဆွဲထားသည့်အကြမ်းဖက်စစ်တပ်ကိုရခိုင်တပ်တော်၏ကဝင်ရောက်တိုက်ခိုက်နေပြီးနှစ်ဖက်ပြန်လည်တိုက်ခိုက်မှုများပြင်းထန်နေကြောင်းဒေသရင်းသတင်းမြစ်ထံမှသိရသည့်စစ်ကောင်စီတပ်ကတပ်ဆွဲထားသည့်ပေါတော်မြို့ကိုရခိုင်တပ်တော်၏ကယနေ့နိုဝင်ဘာလ22ရက်မွန်းတက်12:00ကျော်ကဝင်ရောက်တိုက်ခိုက်နေပြီးစစ်ကောင်စီတပ်ကလေးကြောင်းမှလည်းတိုက်ခိုက်နေကြောင်းဒေသခံတို့
Alien and Bone Tenidalo, Rogan and Lepjanere. Piro, see ye and Navy Nasigani. ชาวเซชาวมามารีเนี่ยเปลี่ยนเลยไตปวยอ่ะคู่ที่จ้างเนี่ยอารมณ์ไม่หูเปียวดิแล้วชีวิตเปลี่ยนซีเมียนเนี่ยณพัดที่ไกลเตซုံมูเนี่ยยะตามะอาที่ไกลหมู่เฉินนี่ก็ไม่ตีอาได้เป้ปอกด้อมอยู่บ่แล้วชีไตปวยဖြစ်บ่หมู่เฉินนี่เนี่ยปะตัยวีမျိုးเร่ไปมีนี่ดูดูกายคู่แกดูเปียวดิเป็ดตันก็รอမျိုးเยอะผัดผักก็นี่จ่ายอ่ะบาร์เลยเลี้ยงๆแล้วหยอกละบาร์เลยมะเนี่ยป่ายหลอกเปียปีคู่รอเปลี่ยนตัวบาร์บี ပဲကဘလို့စဖြစ်တယ်ဆိုတော့အပြင်မထွက်ရတဲ့အတွက်တေချာမသိနိုင်ပါဘူးဟုပြောသည်လွန်ပလ၁၆ရက်နေ့ကအေးမှာမြို့မရေစကန်နဲ့ဌာနဆိုင်ရာများကိုထိန်းချုပ်ခဲ့ပြီးနောက်ယနေ့နေ့လယ်တွင်စစ်ကောင်စီကအင်အား၃ယင်းဖြင့်ရေတပ်ကြီးတပ်များဖြင့်ပြစ်ခတ်ဝင်ရောက်လာခြင်းကြောင့်အေးကဆုတ်ခွာခဲ့ရသည်ထို့သောဆုတ်ခွာပြီးနောက်နောက်တနေ့တွင်အေးကပေါတော်မြို့မှာရှိသည့်စစ်ကောင်စီတပ်ကိုပြန်လည်လက
ဒီမှာတော့ဒီပြေစည်ရည်20ပြေမြို့ကိုကောင်းတယ်ထားကြောင်းသိရသည်စစ်ကောင်စီတပ်ဝင်များအယတားတရားတစ်ဆယ့်ရှိကိုဖမ်းဆီးထားကြောင်းတရေမြင့်များကဒီပြူထားသည်ဆက်လက်ပြီးအရှိတောင်တိုင်းစစ်ဌာနချုပ်တိုက်ခိုက်ခံရပြီးနောက်မော်လမြိုင်မြို့ပေါ်ရက်ကွယ် အစီအစဉ်စစ်ဆေးမှုပုံတင်ချက်လာဆွဲကြောင်းရောက်တဲ့စပ်ပေးပါမယ်အရှိတောင်တိုင်းစစ်ဌာနချုပ်လက်နက်ကြီးဖြင့်တိုက်ခိုက်ခံရပြီးနောက်ပိုင်းမော်လမြိုင်မြို့ပေါ်ရက်ကွယ်တွင်မှအစီအစဉ်စစ်ဆေးမှုပုံမတင်ချက်လာပြီးနေအိမ်တွေမှရှာဖွေစစ်ဆေးမှုတွေလုပ်ဆောင်နေရလို့သိရပါတယ်ရက်ကွယ်အုပ်ချုပ်ရေးမှုရုံးတွေမှာအစီအစဉ်တိုင်ကြားထားခြင်းမရှိပါကစစ်ကောင်စီတပ်တွေကဖမ်းဆီးခေါ်ဆော
ยักษ์ก็ดีเลยมาไม่ติงอะไรแต่ยังหาทางเองไม่ได้เลยแต่ช่วงนี้ก็ยักษ์ก็มาในระดับจับีไอ้น้องสุเสียงอ่ะที่ยักษ์ก็กำหอบอะไรเราที่ยักษ์ก็มาในระดับมาหอบไปอ่ะเปลี่ยนรูปเช่นนี้ตะขาเร่พันตัวเลยน่าตัวรู้เสียบีบ้ามาไม่ได้ขาจารองไม่ต้องมีเปลี่ยนรูปเดียวอ่ะมีมุ่งพอลูดูมอลมีอายุกันดูกับเปล่าไปสักกังสีแต่เนี่ยยังไงก็มอลมีอายุบ้ามาเนี่ยแบบกินเล่นอะไรสั่งยันนี่ไปยักษ์ก็ช่วยมุ่งยงเนี่ยมายัดพ่อเ
ပြည်သူတွေအနေနဲ့ဆိုရင်ထိုင်လန်ကသွားလာနေကြရတယ်လို့ဆိုပါတယ်။ဆိုင်ကယ်တွေကိုဆိုရင်ဖောက်ဖွင့်ပြီးစတဲ့ဘဲကလာလဲဘဲသွားမှလဲနဲ့မြို့ထဲမာရင်ကိုတိတိကျကျလိုက်မင်းနေတဲ့
ညဆိုရင်နေတိုင်းစက်ကားရက်ကားတွေအုပ်ချုပ်ရေးမှုရုံးကိုလာတယ်။အင်းအားများကြီးနဲ့ပြီးရင်ပြန်ထွက်သွားတဲ့ဟုမော်လမြမြို့ကန်သူကပြောသည်။ပြီးခဲ့တဲ့နိုဝင်ဘာလ၁၆ရက်နေ့ကအရှိတောင်တိုင်းစက်ဌာနချုပ်နှစ်ပတ်လည်ပွဲကျင်းပပြုလုပ်နေစဉ်လက်နက်ကြီးနှလုံးကြားရောက်ပောက်ကွဲခဲ့မှုကြောင့်စက်ကောင်စီတပ်အရာရှိတချို့ထိခဲ့တဲ့အရာရှိခဲ့တဲ့အပြင်နှုတ်ဦးတိတ်ဆုံးခဲ့တာဖြ